ဒီကနေ့တော့မတင်ဆက်ရတာကြာပြီဖြစ်တဲ့ကဗျာကဏ္ဍမှာဆရာစောကြီးရေးသားတဲ့ဒုတိုင်းမီဆိုတဲ့ကဗျာတစ်ပုဒ်ကိုတင်ဆက်ပေးလိုပါတယ်ဒုတိုင်းမီကဗျာကိုမြူသားစာဆူဆရာစောကြီးက1935ခုနှစ်ဩဂုတ်လဒုတ်ကြီးပွားရေးမဂ္ဂဇင်းမှာရေးသားခဲ့တဲ့ကဗျာတစ်ပုဒ်ဖြစ်ပါတယ်ဒုတိုင်းမီထလောမြန်မာဦးမြန်မာတို့ရွာတို့မြေတို့ရွာမြေဝဲဇီရီစဘာမြားလေမြားဤမြားပါလီလဲတမွဲမွဲနဲ့ဆင်းရဲကားသာကာလကြာလျင်ရာစကားမျိုးတညူးညူးနဲ့ပထိုးမြင့်မောင်းကျောင်းကျူကျောင်းကြားလှဲ့လေသွားလျက်မစားလီရဝမ်းမဝ၍ဆွန်းမြမတင်နိုင်ရှိမိတည်ထလောမြန်မာအိုမြန်မာတို့ဒုရွာဒုမြီဒုရွာမြီဝဲရေချူတောက်ရံမြစ်ချောင်းကန်နဲ့တီးနန်းချူပြမြားလဲမြားဤမြားပါလီလဲတမွေးမွေးနဲ့ဆင်းရဲကားသာကာလကြာလျင်မြင်သာမြင်ရမစားရ၍တောကပိတ်တာဖြစ်မိတည်ထလောမြန်မာမြန်မာထလောအာမပြုံးနဲ့မလျှော့လုံးလသူကစ၍ငါကအလုံးလက်ယုံများမြောင်ညံများမြောင်နဲ့စွန့်ဆောင်ကြလီဆောင်ကြလီတော့ဤမြေဤရွာဘဒုရွာလေဤရာစဘာဘဒုစဘာလေထလောတာဝန်ပွန်လော့လုပ်ငန်းညံရှိပန်း၍တဝန်းတစိတ်ညီစေတည်းဆရာစောကြီး